ဒီလော့စ်အဖြစ်ပါတယ်။ဟုတ်ကဲ့။မပိုင်မင်္ဂလာပါမပိုင်။ဟုတ်ကဲ့။ကျွန်တော်တို့ဒီနေ့သုံးကလေးချက်မြောက်ရှစ်လေးလုံးဟိုနှစ်ပတ်လည်းအခမ်းအနားဒီအလန်တင်ပွဲအခမ်းအနားကိုကျွန်တော်ပတ်ကလေးမှာကျင်းပနေရအောင်။မပန်ဟုတ်လို့ကြွားအောင်ပြည်တယ်ကျွန်တော်များကြီးကျေးဇူးတင်ပါတယ်။အဲ့တော့မပန်ဒီကိုလာတဲ့ရည်ရွယ်ချက်လေးနဲ့ခံယူချက်လေးကိုကျွန်တော်တို့ကြည့်နေလို့နည်းနည်းရှင်းပ
ဖြစ်တဲ့အတွက်ဒီစီလီလုံးရေးတော်ပုံကိုဒါကျွန်မကျွန်မအနေနဲ့ကျွန်မတကူစားပေါ့နော်ဒါတက်ရောက်ခုံပြူတာဖြစ်ပါတယ်ပြီးတော့အခုချိန်မှာပေါ့နော်ကျွန်မတို့ဒီ8821ဒီကိုမောင်မတွေအားလုံးပူပေါင်းပြီးတော့ပေါ့နော်အသက်အရွယ်မခွဲခြားအတွေ့အကြုံမခွဲခြားတောင်းရတောင်းလက်ဆင့်ကမ်းပြီးတော့ဟိုဒီဒေါ်လာရေးမှာအတွေ့အကြုံတက်နိုင်သူကအတွေ့အကြုံပြီးတော့စိတ်အားလူအားတက်နိုင်တဲ့သူအားလုံးကကိုတက်နိုင်ရနေရာကလေပြီးပါဝင်နေကြတာဖြစ်တဲ့အတွက်ဒီစီလီလုံးရေးတော်ပုံနဲ့ကျွန်မတို့နေ21ရာစုအဲ2021ရေးတော်ပုံကလူတွေကခွဲခြားလို့လည်းမရတယ်လို့ဒီဒေါ်လာရေးမှာလည်းညီကိုမောင်မတွေဖြစ်အစဉ်အဆက်အတူတူပါဝင်နေကြတာဖြစ်တဲ့အတွက်ဒီဘွဲကိုကျွန်မတက်ရောက်ခုဖြစ်တာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်မပန်ကျေးဇူးတင်ပါဟုတ်ကဲ့ဒီတော့ဟိုမပန်နေတဲ့ဒီလိုပွဲတွေကိုအခုဆိုလဲပြီးခဲ့တဲ့ဘက်ကလည်းကျွန်တော်တို့ရဲ့เนาะဒီဟိုပေါ့ဟိုဒီကိုချီမီနဲ့ကိုဖြိုးစရာတို့မတရားတပ်ဖြတ်တဲ့ပုံမှာလဲပွဲကိုလဲလာတယ်ဆိုတော့အခုမပန်နေနဲ့ဟောဒီမှာအခုကျွန်တော်တို့ဒီပြပမှာပေါ့เนาะလှုပ်ရှားနေတဲ့ဖွဲ့တွေအားလုံးရဲ့ဒါအခုဆိုအဖွဲ့ရာတို့ကပူပေါင်းပြီးဆောင်ရွက်လာတဲ့ဟာမျိုးဖြစ်လာပြီပေါ့เนาะအဲ့ပုံမှာမပန်နေနဲ့ဘာများပြောချင်လဲမသိဘူးဟုတ်ကဲ့ပါကျွန်တော်တို့ဒီပြပရောက်မြန်မာတွေရဲ့ပေါ့เนาะဒီ21ရွေးမျိုးဥတန်လန်ကြီးပေါ့မှာတက်ကြွမှုနဲ့ဟိုအရင်စိုက်ထုတ်မှုကတော့ပြောရမယ်ဆိုလို့ရှိရင်အင်တန်ကိုပဲဒီတော်လန်ကြီးအတွက်အဲကျွန်တော်တို့နိုင်ကိုနိုင်မယ်လို့ယုံကြည်ရတဲ့အကြောင်းရင်းတွေကတစ်ချက်လည်းဖြစ်တယ်အဲ့တော့ဒီမှာဆိုလို့ရှိရင်ခုနောက်ပိုင်းမှာဒါကျွန်တော်တို့ဒါအဖွဲ့အစည်းတွေဖြစ်တဲ့အခါကျတော့လူပေါင်းစုံအထွေးခေါ်ပေါင်းစုံအမြင့်ပေါင်းစုံပါဝင်နေကြပါမယ်ဟိုမတူကွဲပြားမှုတွေကြားတဲ့ကလေးစီစီလုံးလုံးအခုလိုဆောင်ရွက်နေကြတာဖြစ်တဲ့အတွက်ကျွန်မအနေနဲ့လည်းဟိုလိုကမဲ့တဲ့ဟိုအလုံးနဲ့အတူတူပေါ့နော်ဖေးဖွဲ့စည်းနေဖြစ်စီဘလို့ခံယူချက်နဲ့ပဲဖြစ်စီအလုံးတွေဥတော်လည်းကြီးမှာလှူရှားနေကြတာဖြစ်တဲ့အခါကျတော့အလုံးအတူတူလက်တွဲဆောင်ရွက်ကြဖို့အတွက်ပေါ့နော်ဒီလိုမျိုးပွဲလေးတွေမှာကျွန်မအလင်းတင်တယ်လို့ပြီးတော့တက်နိုင်ဆုံးပေါ့နော်လာရောက်တာဖြစ်ပါတယ်ပြီးတော့ဒီပြပရောက်မြန်မာတွေရဲ့ပြပရောက်မြန်မာအဖွဲ့အစည်းတွေရဲ့ပေါ့နော်ဒီပူပေါင်းဆောင်ရွက်မှုတွေကလည်းအားရစရာလေးဖြစ်ပါတယ်ကျွန်တော်တို့လူဥတော်လည်းကြီးမှာလည်းအင်တန်ကိုပဲကြီးမားတဲ့အထောက်ပံ့တစ်ခုဖြစ်စေပါတယ်ရှင်ဟုတ်ကဲ့မပန်းနောက်ဆိုရင်ဒါတို့ဒီဘက်ဒီပွဲတွေပြီးသွားရင်နောက်ပွဲဒီဟိုကျွန်တော်နည်းနည်းလေးဟိုပြောရမယ်ဆိုတော့နောက်ခုဆိုရင်ဥကြုံမို့ထွဲခုံညာရရှိရေးဆိုတော့ Global Action Call တွေကျွန်တော်တို့လာတော့မယ်နောက်ကျွန်တော်တို့အခုဒီ MOG ဟိုသွေးဆုံးဝင်ဖြတ်တောက်ရေးဟာတွေလည်းနောက်ရှိမှကျွန်တော်တို့ဖွဲ့ရအောင်ပူပေါင်းဆောင်ဖို့လည်းရှိရယ်ဒီပြင်ကမှကျွန်တော်တို့နောက်ဒီမှာ Social Punishment ပေါ့နော်ဒီမှာကျွန်တော်တို့ဟိုပါပေါ့ပြည်သူတွေကိုမတရားသားမရရဲ့အဖေကိုဖမ်းမိသားစုကိုမျိုးစုံချိမ့်ချောက်ပြီးကျွန်တော်တို့ကိုမျိုးစုံဒုက္ခပေးနေတဲ့သားသမီးတွေကကျွန်တော်တို့နဲ့မလားမကန်းနိုင်ငံရချားမှာတယ်သူတို့ကနေထိုင်နေကြတယ်ပေါ့နော်အဲ့လူတွေကျွန်တော်တို့ဖော်အဖွဲ့ရဲ့အားလုံးပူးပေါင်းဖော်ထုတ်ပြီးတော့ရေးရည်ဖို့လဲကျွန်တော်တို့အစီအစဉ်တွေရှိတယ်ဒီပေါ်မှာကျွန်တော်တို့ဒီလိုလှုပ်ဆောင်နေမှာမပတ်နေတဲ့ဘာများအခြေခံပေးခြင်းလည်းမသိဘူးနော်ဘာများထပ်ဖြည့်ခြင်းလည်းမသိဘူးနော်အကုန်လုံးကတော့ဘယ်လိုခေါ်မလဲအဖွဲ့အစည်းလိုက်ပေါ့နော်အားလုံးစူးစမ်းနေကြတာဖြစ်တဲ့အခါမှာအထွေးခေါ်ပေါင်းစုံပြီးတော့လို့အကြံဉာဏ်ပေါင်းစုံပေါ့နော်ပါဆက်ကိုဖြစ်တဲ့အနေထားလို့ပဲမြင်ပါတယ်ဒီတော့ဒီ social punishment ဆိုတာကလေကျမတို့ကဟိုပြင်းပြင်းထန်ထန်ပေါ့နော်ဥပဒေနဲ့အညီပြင်းပြင်းထန်ထန်လုပ်ဖို့လိုတယ်ဘာလို့လဲဆိုတော့ဟိုကျမတို့အခုကပြောသွားတယ်လို့ပဲပေါ့နော်ကျမတို့ဆိုလို့ရှိရင်ဒါမိသားစုလိုက်မျိုးမရတော့လောက်အောင်ဟိုသူတို့အနေနဲ့မကျင်တတ်တာကသူတို့ကိုစန့်ကျင်တဲ့လူတွေကြီးပဲမဟုတ်ဘူးသူတို့ရဲ့မိသားစုအတိုင်းဝိုင်းကိုပါရည်ရွယ်ပြီးတော့ဟိုဒုက္ခပေးတာမျိုးဖြစ်တဲ့အခါကျတော့သူတို့ရဲ့မိသားစုဝင်တွေကြတော့ပြည်ပနိုင်ငံတွေမှာဒီမိုကရေစီနိုင်ငံတွေမှာလာပြီးတော့သူတို့ကမြန်မာပြည်မှာဆင့်အာဏာရှင်စနစ်နဲ့အာဏာရှင်စနစ်အုပ်ချုပ်နေပြီးတော့သူတို့ရဲ့မိသားစုဝင်တွေသူတို့ရဲ့သားသမီးတွေကိုကြတော့ဒီမိုကရေစီနိုင်ငံရဲ့အနှစ်သာရတွေလာပြီးတော့ခံယူနေတာခံစားနေတာကိုကျမတို့အနေနဲ့ဘယ်လို့မှလည်းမကြည်ဘူးနိုင်ဘူးဘယ်လို့မှလည်းမလက်မခံနိုင်ဘူးအဲ့အတွက်ဒါတွေသူတို့ကိုကျမတို့ကဒီဥပဒေကြောင်းနဲ့အညီဒီနိုင်ငံရဲ့ဒီဇဲဥပဒေနဲ့အညီပြင်းပြင်းထန်ထန်ပြက်ပြက်သားသားသူတို့ကို social punishment လုပ်ဖို့လိုတဲ့လူပတ်ဝန်းကျင်ကလေဖယ်ခွာဖို့လိုတယ်ဒီအာဏာရှင်တွေရဲ့မျိုးဆက်တွေကမင်းနေရာရောက်ရောက်ဟိုဝေရှိတာနဲ့ပေါ့နော်ဟိုမျက်နှာရနေတာမျိုးမဟုတ်ဘူးသူတို့ဒီဓာတ်ဒီအဆက်ရစရာတစ်ခုဖြစ်တယ်ဆိုတာကိုသူတို့ရဲ့ဆင်မြင်မျိုးဆက်အတိုင်းဝိုင်းကိုကျမတို့ကပြင်းပြင်းထန်ထန်ပြသဖို့လိုအပ်လိမ့်မယ်ပြီးတော့ခုနကပြောတဲ့ဥကြုံမိုးထွန်းရဲ့ပေါ့နော်ကိစ္စတွေဆိုလို့ရှိရင်လည်းဒါကျမတို့ဒီပြပရောက်မြန်မာတွေကဝိုင်းဝန်းလှုံ့ဆော်ကြရမယ်အဆုံးတွေဖြတ်တောက်ရေးဆိုလည်းတကယ်ကိုပဲဒီပိတ်ဆို့မှုတွေရေးမှန်းဖြစ်လာအောင် action တွေဖြစ်လာအောင်ပို့ပြီးတော့ဒီကဟိုကျမတို့ကဘာထက်မှရှိတယ်ပြပရောက်မြန်မာတွေကဝိုင်းဝန်းစူးစမ်းနေကြတယ်အခုချိန်မှာဆန္ဒပြနေကြတာလားဆိုတာမျိုးမဟုတ်ဘူးဒါဒီလေဟိုကျမတို့လက်နက်သွားမကင်နိုင်ဘူးလက်နက်ကင်တိုက်ပွဲသွားမဝင်နိုင်ဘူးဆိုပေမဲ့ဒီနေရာကလေကျမတို့ငွေချေးအင်အားပြီးတော့အခုလိုမျိုးဟိုပေါ့နော်ဆန္ဒပြမှုတွေဆန္ဒထုတ်ဖော်မှုတွေကကျမတို့ဒီပြည်သူတွေကသွေးမအေးသေးဘူးသ
တို့အများအားစန့်ကျင်နေတယ်ဆိုတာကိုကမ္ဘာအလယ်မှာပေါ့နော်တို့ဟိုဒီတခြားနိုင်ငံတွေကမြင်မယ်ဆိုလို့ရှိရင်တို့ငြိမ်သွားကြတယ်တို့ဒီဆက်လာချက်စနစ်ကိုလက်ခံသွားကြတယ်လို့ငြိမ်မသွားအောင်ကျမတို့တွေဒီပြပောက်မြန်မာတွေကနေပြီးတော့လှုပ်လို့ရတဲ့နေရာတွေကနေပြီးတော့တို့လှုပ်လို့မရတဲ့လူတွေကိုစားပို့ပြီးတော့လှုပ်ပြီးနေကြတာဖြစ်တယ်အဲ့တော့ဒါဒီလည်းအရန်ကိုတန်ဖိုးရှိတဲ့ကိစ္စရပ်တွေဖြစ်ပြီးတော့ကျမတို့ဒီပြပောက်မြန်မာတွေပြပြပောက် community အနေနဲ့မဖြစ်မနေဘဲဆောင်ရွက်ရမယ့်ကိစ္စဖြစ်တယ်လို့ပဲမြင်ပါတယ်ဟုတ်ကဲ့မပန်အခုလိုဖြေကြားပေးတာကျေးဇူးများတယ်ပါကျေးဇူးများတယ်ပါရေးရဖို့အောင်ရမယ်ရေးရဖို့အောင်ရမယ်ရေးရဖို့အောင်ရအောင်ရလူတွေကျွန်တော်တို့ပေါ်အဖွဲ့ရအားလုံးပူပေါင်းပေါ်ထုတ်ပြီးတော့ရင်းရင်းဝင်လဲကျွန်တော်တို့အစီအစဉ်တွေရှိတယ်ဒီပေါ်မှာကျွန်တော်တို့ဒီလိုလှုပ်ဆောင်နေမှာမပတ်နေတဲ့ဘာများအချက်ပေးခြင်းလည်းမသိဘူးနော်ဘာများထပ်ဖြည့်ခြင်းလည်းမသိဘူးနော်အကုန်လုံးကတော့ဘယ်လိုခေါ်မလဲအဖွဲ့အစည်းလိုက်ပေါ့နော်အားလုံးစူးစမ်းနေကြတာဖြစ်တဲ့အခါမှာအထွေးခေါ်ပေါင်းစုံပြီးတော့တို့အကြံဉာဏ်ပေါင်းစုံပေါ့နော်ပါဆက်ကိုဖြစ်တဲ့အနေထားလို့ပဲမြင်ပါတယ်ပြီးတော့ဒီ social punishment ဆိုတာကလည်းကျွန်တော်တို့ကဟိုပြင်းပြင်းထန်ထန်ပေါ့နော်ဥပဒေနဲ့အညီပြင်းပြင်းထန်ထန်လုပ်ဖို့လိုတယ်ဘာလို့လဲဆိုတော့ဟိုကျွန်တော်တို့အခုနှစ်ကပြောသွားတယ်လို့ပဲပေါ့နော်ကျွန်တော်တို့ဆိုလို့ရှိရင်ဒါမိသားစုလိုက်မျိုးမရတော့တော့ဟိုသူတို့အနေနဲ့မကျင်တတ်တာကသူတို့ကိုစန့်ကျင်တဲ့လူတွေကြီးပဲမဟုတ်ဘူးသူတို့ရဲ့မိသားစုအတိုင်းဝိုင်းကိုပါရည်ရွယ်ပြီးတော့ဒုက္ခပေးတာမျိုးဖြစ်တဲ့အခါကျတော့သူတို့ရဲ့မိသားစုဝင်တွေကြတော့ပြည်ပနိုင်ငံတွေမှာဒီမိုကရေစီနိုင်ငံတွေမှာလာပြီးတော့သူတို့ကမြန်မာပြည်မှာဆင်အာနာရှင်စနစ်နဲ့အာနာရှင်စစအုပ်ချုပ်နေပြီးတော့သူတို့ရဲ့မိသားစုဝင်တွေသူတို့ရဲ့သားသမီးတွေကြတော့ဒီမိုကရေစီနိုင်ငံရဲ့အနှစ်သာရတွေလာပြီးတော့ခံယူနေတာခံစားနေတာကိုကျွန်တော်တို့အနေနဲ့ဘလို့မှလည်းမကြည်ဘူးနိုင်ဘူးဘလို့မှလည်းမလက်မခံနိုင်ဘူးအဲ့အတွက်ဒါတွေသူတို့ကိုကျွန်တော်တို့ကဒီဥပဒေကြောင်းနဲ့အညီဒီနိုင်ငံရဲ့ဒီစဲဥပဒေနဲ့အညီပြင်းပြင်းထန်ထန်ပြက်ပြက်သားသားသူတို့ကို social punishment လုပ်ဖို့လိုတဲ့လူပတ်ဝန်းကျင်ကလေဖယ်ခွာဖို့လိုတယ်ဒီအာဏာရှင်တွေရဲ့မျိုးဆက်တွေကဘယ်နေရာရောက်ရောက်ဟိုဝေရှိတာနဲ့ပေါ့နော်ဟိုမျက်နှာရနေတာမျိုးမဟုတ်ဘူးသူတို့ဒီဓာတ်ဒီအဆက်ရစရာတခုဖြစ်တယ်ဆိုတာကိုသူတို့ရဲ့ဆွေမျိုးမျိုးဆက်အတိုင်းဝိုင်းကိုကျွန်တော်တို့ကပြင်းပြင်းထန်ထန်ပြသဖို့လိုအပ်လိမ့်မယ်ပြီးတော့ခုနကပြောတဲ့ကုကြော်မိုးထွန်းရဲ့ပေါ့နော်ကိစ္စတွေဆိုလို့ရှိရင်လည်းဒါကျွန်တော်တို့ဒီပြည်ပရောက်မြန်မာတွေကဝိုင်းဝန်းလှုံ့ဆော်ကြရမယ်ဆုံးဝေဖြတ်တော့ရေးဆိုလဲတကယ်ကိုပဲဒီအိတ်ဆုံးမှုတွေရေးမှဖြစ်လာအောင်အရှင်နေတိဖြစ်လာအောင်ပို့တာနော်ဒီကဟိုကျွန်တော်တို့ကဘာနဲ့မှရှိတယ်ဒီပြည်ပရောက်မြန်မာတွေကဝိုင်းဝန်းစူးစမ်းနေကြတယ်အခုချိန်မှာဆန္ဒပြနေကြတာလားဆိုတာမျိုးမဟုတ်ဘူးဒါဒီလေဟိုကျွန်တော်လက်နဲ့သွားမကင်နိုင်ဘူးလက်နဲ့ကင်တိုက်ပွဲသွားမဝင်နိုင်ဘူးဆိုပေမဲ့ဒီနေရာကလေကျွန်တော်ငွေချေးအင်အားပြီးတော့အခုလိုမျိုးဟိုပေါ့နော်ဆန္ဒပြမှုတွေဆန္ဒထုတ်ဖော်မှုတွေကကျွန်တော်တို့ဒီပြည်သူတွေကသွေးမအေးသေးဘူးသူတို့အများအားစန့်ကျင်နေတယ်ဆိုတာကိုကမ္ဘာအလယ်မှာပေါ့နော်သူတို့ဟိုဒီတခြားနိုင်ငံတွေကမြင်မယ်ဆိုလို့ရှိရင်သူတို့ငြိမ်သွားကြတယ်သူတို့ဒီဆရာချင်းစနစ်ကိုလက်ခံသွားကြတယ်လို့ငြိမ်မသွားအောင်ကျွန်တော်တို့ဒီပြပောက်မြန်မာတွေကလေပြီးတော့လှုပ်လို့ရတဲ့နေရာတွေကလေပြီးတော့သူတို့လှုပ်လို့မရတဲ့လူတွေကိုစားပို့ပြီးတော့ထုတ်ပြီးနေကြတာဖြစ်တယ်အဲ့တော့ဒါတွေလည်းအရန်ကိုတန်ဖိုးရှိတဲ့ကိစ္စရပ်တွေဖြစ်ပြီးတော့ကျွန်တော်တို့ဒီပြပောက်မြန်မာတွေပြပောက် community အနေနဲ့မဖြစ်မနေဘဲဆောင်ရွက်ရမယ့်ကိစ္စဖြစ်တယ်လို့ပဲမြင်ပါတယ်ဟုတ်ကဲ့မပန်အခုလိုဖြေကြားပေးတာကျေးဇူးများတယ်ပါကျေးဇူးများတင်ပါတယ်ရေးရဖို့အောင်ရမယ်ရေးရဖို့အောင်ရမယ်ရေးရဖို့အောင်ရမယ်ကျေးဇူးပါမပန်